မင်္ဂလာနက္ခမလို့ရှိဦးစွာနှုတ်ခွန်းဆက်ချင်ပါတယ်။ဖျားခင်ပို့ဆောင်တော်မူသောကျေးဇူးတော်တသက်ကြောင့်ပဲကျမတို့ကမေလ2ရက်အထိတိုင်အောင်အသက်ရှင်လျှောက်လှမ်းရတာဖြစ်ပါတယ်။နှုတ်ပတ်တော်အတွက်ဆက်ကပ်ဆုတောင်းကြပါစို့။ကျေးဇူးမြတ်တာတော်ရှင်ဖာကိုရော်ဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ကျေးဇူးတော်တသက်ကြောင့်သာသမီရောက်စီတိုင်းသည်မေလအထီးတိုင်အောင်အသက်ရှင်ရသောကြောင့်ကိုရောကျေးဇူးတင်နေရှေးဆက်မဲ့တတ္တာမှာလဲကိုရောလံဆက်လက်အုပ်ဆိုးလန်းပြတော်မူပါဘလောက်ပဲခက်ခဲတဲ့အချိန်ဖြစ်ပါစေသာသမီတို့သည်ကိုရောရှင်နဲ့အတူအသက်ရှင်ရတဲ့အတွက်ကျေးဇူးတင်နေဒီနေ့မှာလဲကိုရောဖျားထံတော်ပါမလာသောနှုတ်ပတ်တော်မြတ်ကိုခံယူကြမှာဖြစ်ပါတယ်နှုတ်ပတ်တော်အားဖြင့်တိုက်တွန်းခွန်အားပေးမဲ့သမီးပေါ်မှာတော်၎င်းနှုတ်ပတ်တော်မြတ်ကိုခံယူကြမဲ့သာသမီရောက်စီတိုင်းရဲ့တတားကိုလည်းကိုရောဖျားကောင်းကြီးများချပေးပါကြားရသောနှုတ်ပတ်တော်မြတ်နှင့်အညီအသက်ရှင်လျှောက်လန်းနိုင်သောအသက်တာသည်ဒီဖြစ်စေတော်မူပါမည်ကြောင့်ကေတံပိုင်ရှင်သခင်ခရစ်တော်ဖျားရဲ့မြတ်သောနာမ၌ဆုတောင်းဆက်ကပ်၍အစပြုပါれဖမြတ်စွာသောဖျားသခင်အာမင်ဒီနေ့ကျွန်မဝေငှချင်တဲ့အကြောင်းအရာကတော့နှိမ်ချခြင်းဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်နှိမ်ချခြင်းဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အခြေပြုကျမ်းကတော့ရှမသဲခရစ်ဝင်အခန်းကြီး5အငယ်3ဖြစ်ပါတယ်အခြေပြုကျမ်းကတော့ရှမသက်ခရစ်ဝင်အခန်းကြီး5အငယ်3ဖြစ်ပါတယ်။ကျမ်းညွှန်းနေကတော့ဓမ္မရာဇဝင်သုတ်ထဆောင်အခန်းကြီး5အငယ်1ကနေ14ကဘာဦးကျမ်းအခန်းကြီး41အငယ်1ကနေ9နောက်ဖိလိပ္ပိဩဝါဒစာအခန်းကြီး2အငယ်5ကနေ10အထိဖြစ်ပါတယ်။အခြေပြုကျမ်းကိုဖတ်ချင်ပါတယ်။ရှမသက်ခရစ်ဝင်အခန်းကြီး5အငယ်3စိတ်နှလုံးနှိမ်ချသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏ဒီကျမ်းချက်ကတော့သခင်ခရစ်တော်ဟောခဲ့တဲ့မင်္ဂလာတရားတော်၈ပါးထဲကနေပထမဦးဆုံးသောမင်္ဂလာတရားတော်ပဲဖြစ်ပါတယ်ဒီစိတ်နှလုံးနိုင်ချခြင်းဆိုတာကိုဖျားသခင်ကအလွန်မဲအလိုရှိတာဖြစ်ပါတယ်လို့ဒီနိုင်ချခြင်းဆိုတာကတော့မန်မာနာကြီးခြင်းဒီဂုံမောက်မာတာပေါ့နော်သူ့ရဲ့ဆန့်ကျင်ဘက်ဖြစ်တယ်နူးညံ့ခြင်း၊သိမ်မွေ့ခြင်း၊အောက်ကျို့ခြင်း၊အစေခံခြင်းတွေပါဝင်ပြီးမှမိမိကိုယ်ကိုနှိမ်ချခြင်းကိုခေါ်ဆိုခြင်းဖြစ်ပါတယ်။ဒီနှိမ်ချခြင်းဆိုတာကအပျော်လွယ်သလောက်တကယ်ပဲကိုယ့်ရဲ့အတ္တမှာလက်တွေ့လှုပ်ဆောင်နိုင်ဖို့ကတော့မလွယ်ကူတဲ့အရာတစ်ခုဖြစ်ပါတယ်။ဒီနှိမ်ချခြင်းဟာဖျားသခင်ရှေ့မှာမင်္ဂလာရှိတဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့အရောက်စီတိုင်းရဲ့အသက်တာမှာမရှိမဖြစ်လိုအပ်တဲ့အရာတစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်မလို့ဒီပမာကျမ်းစာတော်မြတ်မှာမိမိကိုယ်ကိုနှိမ်ချခဲ့တဲ့သူတွေအများကြီးရှိတယ်။ဒီအများကြီးရှိတဲ့အထက်ကနေဒီမှာပုဂ္ဂိုလ်၃ဦးရဲ့အကြောင်းကိုကျမတို့ဆင်ခြင်ခွန်အားယူကြရအောင်လို့ဟောပြချင်ပါတယ်။နံပါတ်1အနေနဲ့ကတော့ဒီဓမ္မရာဇဝင်သုတ်ထဆောင်အခန်းကြီး4အငယ်5ကနေအငယ်1အခန်းကြီး5အငယ်1ကနေ14ဓမ္မရာဇဝင်သုတ်ထဆောင်အခန်းကြီး5အငယ်1ကနေ14မှာပါတဲ့
ဘိုးချုပ်နေမန်ပေါ့နော်ဘိုးချုပ်နေမန်ရဲ့အကြောင်းကိုကျမတို့ခွန်အားယူဖို့ဖြစ်ပါတယ်ဒီဘိုးချုပ်နေမန်ဟာဆိုရင်ရှူရီရှင်ဘီရဲ့ရှေ့မှာသူကမျက်နာရတဲ့စစ်ဘိုးချုပ်ကြီးတယောက်ဖြစ်တယ်နောက်ဒီဘာဖြစ်လို့လဲဆိုတော့ဒီရှူရီဒီဟာဆိုရင်ဘိုးချုပ်နေမန်အားဖြင့်အောင်မြင်ခြင်းအခွင့်ပေါ့နော်စစ်တိုက်တဲ့အခါမှာအောင်မြင်ခြင်းအခွင့်ကိုထာဝရဖျားဘိုးချုပ်နေမန်အားဖြင့်ပေးတဲ့အတွက်ဒီရှုရိဘုရင်ရှေ့မှာဘိုးချုပ်နေမန်ကမျက်နာရတဲ့သူဘုံကြီးတဲ့သူတူဖြစ်တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ဒီဘိုးချုပ်နေမန်ဟာစစ်မှုရေးရာမှာခွန်အားကြီးပြီးမှအောင်မြင်မှုတွေရရှိတဲ့သူဖြစ်ပေမဲ့သူဟာနူနာယောဂဆွဲကပ်နေတဲ့သူတယောက်ဖြစ်တယ်ဆိုတာကျမတို့တမကျန်းစာထဲမှာတွေ့ရမှာဖြစ်ပါတယ်ဘယ်လိုမျိုးနူနာဆွဲကပ်လာတဲ့အခါမှာသူ့ရဲ့မိသားစုအနေနဲ့ဝန်းနေကြေကွဲမှုတွေစိုးရိမ်ပူပန်မှုတွေခံစားနေရတာဖြစ်ပါတယ်ဘယ်လိုမျိုးခံစားနေရတဲ့အချိန်မှာသူကရှမာရီမှာသူကသူ့အိမ်မှာကျွန်မလေးတယောက်ရှိတယ်သူတို့ဣသရေလပြည်ကိုစစ်တိုက်တဲ့အခါမှာခေါ်ဆောင်လာတဲ့ကျွန်မလေးတယောက်ကသူ့ကိုဘယ်လိုပြောသလဲဆိုတော့ဒီနူနာယောဂဆွဲတဲ့ဆွဲတဲ့ဘိုလ်ချုပ်ကိုပေါ့နော်ကုသပေးနိုင်တဲ့လူတယောက်ရှိတယ်ဆိုမှသူ့ရဲ့သခင်ကိုကျွန်မလေးကပြောပါတယ်အဲ့ဒီကျွန်မလေးပြောတဲ့အကြောင်းအရာကိုသူတို့ကစိတ်ဝင်စားတယ်ကျွန်မလေးပြောတဲ့အတိုင်းပဲသူလှုပ်ဆောင်မယ်ဆိုတဲ့အကြောင်းရှင်ဘီရင်ကိုသူကသတင်းပို့တယ်သူမျိုးသတင်းပို့ပြီးတဲ့နောက်မှာရှင်ဘီရင်ကလည်းဒီယောဂပျောက်ဖို့အတွက်ပေါ့နော်ယောဂကုသပေးမဲ့လူတွေကိုသူတို့လက်ဆောင်ပေးဖို့ပေါ့နော်ဒီငွေအခွက်100ရွှေအခွက်60နဲ့အဝတ်10စုံကိုယူဆောင်ပြီးမှသူ့ယောဂကုသပေးမဲ့လူစီကိုသွားတယ်ဆိုတာတမန်ကျမ်းစာမှာတွေ့ရမှာဖြစ်ပါတယ်ဒီယောဂကုသပေးမဲ့လူဟာဆိုရင်ဣသရေလတိုင်းပြည်မှာရှိတယ်ဒီလူစီကိုသွားပြီးမှကုသမှုကိုခံယူမယ်ဆိုရင်သူဆွဲကပ်နေတဲ့နူနာယောဂပြောင်းမယ်ဆိုမှကျွန်မလေးကပြောပါတယ်အဲ့ဒီလိုမျိုးပြောတဲ့အတိုင်းပဲပြင်ဆင်မှုအမျိုးမျိုးဒီယောဂကုသပေးမဲ့ဆရာကိုပေါ့နော်ပေးမဲ့လက်ဆောင်နေပြင်ဆင်ပြီးမှသူတို့ကဣသရေလတိုင်းပြည်ကိုရောက်ခဲ့ပါတယ်အဲ့လိုမျိုးရောက်ခဲ့တဲ့အခါမှာဖျားသခင်ရဲ့လူအလိရှဲကသူ့ရဲ့တပည့်ကိုစေလွတ်ပြီးမှဒီနူနာဆွဲတဲ့ဘိုးချုပ်နေမန်ကယော်ဒန်မြစ်ထဲကိုဒီခုနှစ်ကြိမ်ပေါ့နော်ခုနှစ်ကြိမ်သွားပြီးမှရေချိုးဖို့ပြောပါတယ်ဒီလိုမျိုးပြောတဲ့အခါမှာဘာမှမဟုတ်တဲ့လောက်ရက်ကိုဘိုးချုပ်နေမန်အနေနဲ့သူကမလုပ်ချင်ဘူးဒါပေမဲ့ကျွန်မလေးကပြောတယ်ဘာမှခက်ခဲတဲ့အလုပ်မဟုတ်ဘူးဒီရေချိုးတဲ့အမှုပဲလုပ်ရတာကိုဘာဖြစ်လို့မလုပ်နိုင်ရမလဲပေါ့နော်ပြောတဲ့အခါမှာဘိုးချုပ်နေမန်ကနောက်ဆုံးတော့သူကသူ့ရဲ့မာမာနာတွေကိုချပြီးတော့ဒီရေစိန်ခြင်းအမှုကိုပြုပါတယ်ဒီလိုမျိုးသူ့ရဲ့စိတ်နှလုံးကိုနှိမ်ချလိုက်ပြီးတော့ဒီယော်ဒန်မြစ်မှာခိုင်းတဲ့အတိုင်းပဲသူကရေစိန်လိုက်တဲ့အခါမှာသူခံစားရတဲ့ဒီနူနာဆွဲတဲ့ယောဂပျောက်ကင်းတက်တာရတဲ့ကျေးဇူးကိုခံစားရတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ဒီဘိုးချုပ်နေမန်ကိုပြန်မှကြည့်မယ်ဆိုရင်သူကဘိုးချုပ်ကြီးတယောက်ဖြစ်တယ်သူ့ရဲ့နိုင်ငံမှာသူကမျက်နှာရတဲ့သူရှင်ဘီရင်တောင်မှသူ့ကိုဦးစားပေးတဲ့သူအရေးပေးတဲ့သူတယောက်ဖြစ်တဲ့အတွက်သူ့စီမှာမာမာနာထောင်လွှားမှုတွေရှိတယ်ဘာမှမဟုတ်တဲ့ဒီယော်ဒန်မြစ်ထဲမှာစိန်ခိုင်းခြင်းမှုကိုသူ့အနေနဲ့မလုပ်ချင်ဘူးဒါပေမဲ့နောက်ဆုံးတော့သူ့ရဲ့မာမာနာတွေကို
နှိမ်ချလိုက်တဲ့အခါမှာသူ့မှာဆွဲသက်နေတဲ့နုနာယောဂဝေဒနာပျောက်ကင်းသက်သာရတဲ့အကျိုးကိုခံစားရတယ်ဆိုတာကျမတို့တွေ့ရမှာဖြစ်ပါတယ်။နောက်နံပါတ်နှစ်အနေနဲ့ကတော့ကဘာဦးကျန်းအခန်းကြီး41အငယ်ခုနှစ်တက်ကနေခုနှစ်မှာပါတယ်ဖာရောမင်းအကြောင်းပဲဖြစ်ပါတယ်ဖာရောမင်းဟာဆိုရင်ဒီနေ့မှာသူအိမ်မက်မက်တဲ့ဟာကျတော့ဘာအိမ်မက်လဲဆိုတော့သူကဒီနေ့သူကမျက်နှာမှာရက်နေတယ်အဲ့ဒီအချိန်မှာအစမ်းလာတဲ့နွားခုနှစ်ကောင်ဟာဆိုရင်မြစ်ထဲကနေထွက်လာပြီးမှမျက်နှာမှာပေါက်တဲ့မျက်ကိုစားနေတယ်အဲ့ဒီနောက်အဲ့ဒီနွားတွေရဲ့နောက်မှာအစင်းမလပိန်တဲ့နွားခုနှစ်ကောင်တို့ကလည်းမြစ်ထဲကနေထွက်လာပြီးမှအရင်နွားတို့အနာကမ်းမှာရက်နေကြပါတယ်အစင်းမလပိန်တဲ့နွားတွေဟာအစင်းလာမှဒီဝါရဲ့နွားခုနှစ်ကောင်ကိုကိုက်စားလိုက်ကြတယ်ဆိုမှသူကအိမ်မက်မက်တယ်ဒီလိုမျိုးအိမ်မက်မက်တဲ့အခါမှာသူစိတ်ထဲမှာစိတ်ပူပန်မှုတွေသူဖြစ်ပွားတယ်ဒီလိုမျိုးစိတ်ပူပန်မှုဖြစ်တဲ့အခါမှာအိမ်မက်ရဲ့အဓိပ္ပာယ်ကိုသိလိုတဲ့အတွက်ကြောင့်မလို့သူ့နိုင်ငံမှာရှိတဲ့ဘေဒင်တက်ပညာရှိတွေကိုခေါ်ပြီးမှဒီအိမ်မက်ရဲ့အဓိပ္ပာယ်ကိုသူကပြန်ခိုင်းတယ်ဒါပေမဲ့အဲ့ဒီပညာရှိတွေတောင်မှဒီအိမ်မက်ရဲ့အဓိပ္ပာယ်ကိုမဖော်နိုင်ကြပါဘူးအိမ်မက်ရဲ့အဓိပ္ပာယ်ကိုဖွင့်ပြနိုင်တဲ့သူမရှိပါဘူးဘီယန်ဂျီကသူမက်ခဲ့တဲ့အိမ်မက်အတွက်စိတ်ပူပန်မှုတွေရှိနေတဲ့အချိန်မှာဖလားတော်ဝန်ကသူ့ရဲ့အိမ်မက်ကိုအဓိပ္ပာယ်ပြန်ပေးတဲ့အကျဉ်းထောင်မှာရှိနေတဲ့အကျဉ်းကျနေတဲ့ရောသတ်နဲ့ဒီဖလားတော်ဝန်ကမိတ်ဆက်ပေးတယ်ဆိုတာကိုတမကျန်းစာမှာတွေ့ရမှာဖြစ်ပါတယ်ဒီတိုင်းပြည်မှာရှိတဲ့အနှံ့ဆုံးသောနေရာမှာရှိနေတဲ့ဘုရင်နဲ့အနှံ့ဆုံးနေရာမှာရှိတဲ့အကျဉ်းကျခံနေရတဲ့ဒီရောသက်ဒီနှူးရဲ့ဆက်ဆံမှုဟာပြစ်တကယ်တမ်းစဉ်းစားကြည့်မယ်ဆိုရင်တိုင်းပြည်ရဲ့အထွတ်အထိပ်နဲ့ဒီအောက်ဆုံးမှာရှိနေတဲ့လူနှူးရဲ့ဒီတွေ့ဆုံမှုအမှုဟာဆိုရင်မဖြစ်နိုင်တဲ့အမှုဖြစ်တယ်ဒါပေမဲ့ဘီယန်ဂျီကသူ့ရဲ့ပညာရှင်တွေကိုဖိတ်ခေါ်ပြီးမှအိမ်မက်အနက်အဓိပ္ပာယ်ကိုဖော်ပြခိုင်းပေမဲ့သူတို့မတတ်နိုင်ဘူးဒီတော့ဘီယန်ဂျီကသူ့ရဲ့မာမာနတွေကိုဘေးဖယ်ထားပြီးမှနှိမ်ချမှဒီအကျဉ်းကျခံနေရတဲ့ထောင်သာရောသတ်နဲ့တွေ့ဆုံပြီးမှသူ့ရဲ့အိမ်မက်အနက်အဓိပ္ပာယ်ကိုခံယူခဲ့တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီဘီယန်ဂျီရဲ့နှိမ်ချမှုကြောင့်ဒီတိုင်းသူပြည်သားတွေဟာကိုယ့်ရဲ့တိုင်းပြည်မှာဖြစ်ပေါ်လာမဲ့ဒီငတ်မွတ်ခေါင်းပါခြင်းဘေးတွေကိုကောင်းမွန်စွာစီမံနိုင်ခဲ့တယ်ဒီငတ်မွတ်ခြင်းဘေးကိုကောင်းကောင်းမွန်မွန်နဲ့ကျော်ဖြတ်နိုင်ခဲ့တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ဒီဖာရောဘီယန်သာဒီအောက်ဆုံးအဆက်မှာရှိနေတဲ့ယောသတ်ကိုမယုံကြည်ဘူးဆိုရင်တိုင်းပြည်ကလည်းဘေးဒုက္ခများနဲ့တွေ့ကြုံရမှာဖြစ်ပါတယ်။ဘီယန်ဂျီကသူ့မှာရှိတဲ့မာမာနတွေကိုဘေးဖယ်ထားပြီးမှဒီယောသတ်ရဲ့ဖွင့်ဆိုချက်သူ့ရဲ့အနက်အဓိပ္ပာယ်ပြန်လာကိုသူလက်ခံပြီးမှအရာအားလုံးယောသတ်လက်ထက်အပ်မှလှုပ်ဆောင်စေတဲ့အခါမှာသူတို့တန်းပြီးဟာငတ်မွတ်ခေါင်းပါခြင်းပြီးရနေလွတ်မြောက်ခဲ့ရတယ်ဆိုတာကျမတို့တွေ့ရမှာဖြစ်ပါတယ်။နောက်နံပါတ်3အနေနဲ့ကတော့ဖိလိပ္ပိဩဝါဒစာအခန်းကြီးနဲ့အငယ9ကနေ10มาป่าได้ได้อคันจีเนี่ยอังแง5ก็นี่ชิมาป่าได้
ယေရှုခရစ်တော်ရဲ့အကြောင်းပဲဖြစ်ပါတယ်။ယေရှုခရစ်တော်ဟာဆိုရင်ဖျားစစ်စစ်ဖြစ်ပေမဲ့သူ့ရဲ့ကောင်းကင်ဘုံစီစိမ်ကိုစွန့်ပြီးမှကျမတို့လူသားတွေအတွက်အနှိမ့်ဆုံးသောအဆင့်အဖြစ်လူသားတိကိုခံယူပြီးမှကျမတို့အတွက်အနဲ့နာခံပြီးမှကားတိုင်းထက်မှအသေးခံပြီးကျမတို့လူသားတွေအတွက်ကယ်တင်ခြင်းအမှုကိုပြုခဲ့ပါတယ်။သခင်ယေရှုဟာဆိုရင်သူ့ရဲ့အသက်ပေးတဲ့အထိကိုယ့်ကိုယ်ကိုယ်သူကိုယ်တိုင်နှိမ်ချခြင်းကြောင့်ဖျားသခင်ရဲ့ချီးမြှောက်ခြင်းကိုခံခဲ့ရပါတယ်။သခင်ယေရှုရဲ့နှိမ်ချခြင်းကြောင့်သာကျမတို့လူသားအလုံးကလည်းအပြစ်ကနေလွတ်မြောက်ခြင်းအခွင့်ရခဲ့တယ်ဆိုတာကျမတို့အယောက်စီတိုင်းသိထားပြီးဖြစ်ပါတယ်။ဒါကြောင့်ပေါ်ပြသွားတဲ့ဘိုးချုပ်နေမှန်ရဲ့နှိမ်ချခြင်းဟာဆိုရင်သူ့ရဲ့မိသားစုတွေအတွက်ကောင်းမွန်သောအရာကောင်းမွန်တဲ့ရလဒ်ကိုရရှိခဲ့တဲ့သူ့ရဲ့နှိမ်ချခြင်းအပြင်နောက်ဖာရောမင်းရဲ့နှိမ်ချခြင်းအပြင်အဲ့ဒါတူတိုင်းပြည်ဟာအကျိုးရှိခဲ့တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။ Now ယေရှုခရစ်တော်ရဲ့နှိမ်ချခြင်းဟာကျမတို့လောကလူသားအလုံးအတွက်ကောင်းကျိုးချမ်းသာခံစားရတယ်ဆိုတာကျမတို့အယောက်စီတိုင်းကခံစားရရှိပြီးဖြစ်ပါတယ်။ဒါကြောင့်ကျမတို့အယောက်စီတိုင်းရဲ့နှိမ်ချခြင်းအပြင်မိမိရဲ့မိသားစုမိမိရဲ့အသင်းတော်မိမိရဲ့လူမျိုးမိမိရဲ့နိုင်ငံတော်အတွက်ဘယ်လိုကောင်းကျိုးတွေခံစားရမလဲဆိုတာအခုဖော်ပြသွားတဲ့အချက်၃ချက်အားဖြင့်ကျမတို့ရောက်စီတိုင်းလဲမိမိရဲ့အသက်တာမှာနှိမ်ချခြင်းအားဖြင့်ဆက်လက်အသက်ရှင်လျှောက်လန်းသွားကြရအောင်လို့အနှဲငယ်တိုက်တွန်းခွန်အားပေးချင်ပါတယ်အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ